လူတိုင်းဟာအမှားလုံးမိကြတာပါပဲမှားတတ်တာကိုကလူတဘာဝတစ်ကြိမ်တစ်ခါမှမမှားဘူးတဲ့လူဟာအသစ်ဆန်းတွေဖြစ်အောင်ဘယ်တော့မှစူးစမ်းနိုင်မှာမဟုတ်ဘူးလို့ပြောရဲပါတယ်။ အိုင်ဒီယာအသစ်တစ်ခုကိုအသက်မသွင်းနိုင်တာရှက်ဖို့ကောင်းလာကြည့်ကိုမမဆိုပြီးနောက်တွနေတာနဲ့အသစ်တစ်ခုခုကိုဖန်တီးဖို့ကြောက်ရွံ့မနေသင့်ပါဘူး။ပင်နီဆလင်ထိုးဆေးဟာအမှားတစ်ခုကြောင့်မတော်တဆထွက်ပေါ်လာတဲ့ရလဒ်ပါဟင်။နရီဖိုနဲ့သောမတ်အက်ဒီဆင်တို့သာအမှားလုပ်ရမှာကြောက်နေရင်မြေကျောရှုံးလိုက်တယ်လို့အချိန်တိုတိုနဲ့လိုရာခီးကိုဆောင်ကျင်းပေးတဲ့ကားဆိုတာဖြစ်လာမှာမဟုတ်ပဲလျှက်စစ်တက်ဆိုတာလည်းဘလို့နေမှန်းသိမှာမဟုတ်ပါဘူးသူတို့ကလုံရင်းမှားရင်လုံးနဲ့တင်ယူပြီးအောင်မြင်ခဲ့ကြတာပါအနိုင်ရသူတယောက်ဟာသူ့အမားတွေကိုဂရုစိုက်တယ်လေးလာသုံးသက်တယ်ပြဿနာတွေဖြေရှာတယ်သူ့ကိုယ်သူပြုပြင်ခဲ့ရာကပန်းဝင်ခဲ့တော့တာပဲပေါ့အမားတွေကသင်ခန်းစာယူနိုင်ရင်ပဲအောင်မြင်မှုကိုဥတည်နေပါပြီရန်တောက်အောင်မြင်တဲ့ဒိုမီနိုပီဆာမုတ်လုပ်ငန်းရှင်တထေးကြီးသောမတ်ဒီမစင်မစားပဲနဲ့တချို့အမားတွေမှားခွင့်ပြုခဲ့ပါတယ်ဒါပေမဲ့အဲ့ဒီအမားတွေကပညာသင်ယူခိုင်းပါတယ်သူ့ theory ကတော့အမားရွေးနည်းနည်းမှမလုံးမိပဲနဲ့ဖောက်ထွက်ဖို့မဖြစ်နိုင်ဘူးဆိုတာပါပဲအောင်မြင်မှုဟာကျေးဇူးတည်တဲ့ခြင်းလေးလာသုံးသက်ခြင်းနဲ့အမားတွေကအပြေမှန်ရအောင်ထုတ်ယူခြင်းတွေမူတည်ပါတယ်ကိုနဲ့တွဲလုပ်တဲ့လူမှားတာကိုစိတ်နှောက်ယှက်မဖြစ်ပါနဲ့ဒီအစားပိုကောင်းတဲ့လမ်းကိုညွှန်ပြလိုက်ပါဒီလိုလုပ်ခြင်းအဖြစ်သူ့ကိုအားငယ်မသွားစေပဲပြုပြင်ဖို့ကြိုးပမ်းသွားပါလိမ့်မယ်သူ့ကို6လိုက်ဟောက်လိုက်ရင်တော့သူခမညာကြောက်လန့်ပြီးအကြံတုံးညံတုံးဖြစ်သွားပါလိမ့်မယ်သူစီကအိုင်ဒီယာအသစ်တွေလည်းဘလို့မှထွက်လာတော့မှာမဟုတ်ပါဘူးအမားဆိုတာအပြုသဘောဆောင်တဲ့အမြင်နဲ့အသုံးချတတ်ရင်ရလက်ကောင်းတွေဖြစ်ပြောင်းလဲသွားနိုင်ပါတယ်ဆိုတော့အမားတွေကနေသင်ခန်းစာယူနိုင်ကြပါစေလို့ပြောရင်နဲ့ဒီနေ့ဒီဗီဒီယိုကနေနှုတ်ဆက်လိုက်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြတာပေါ့ see you